မင်္ဂလာပါလေဗျောတန်ရဲ့ဇူလိုင်လ24ရက်နေ့ရက်နေ့လယ်ပိုင်းသတင်းတွေကိုတိုက်ထုတ်လင်းတင်ဆက်ပေးပါရမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ SCA လမ်းကြောင်းပေါ်မှာရုံရုံကြီးကြီးပူးပေါင်းဆောင်ရွက်ကြရတဲ့တိုက်ပွဲဝင်လမ်းကြောင်းမသုံးကြရန် EU များကိုတက်မတော်သတင်းမှန်ပြန်ကြားရေးဥက္ကဋ္ဌတိုက်တွန်းတယ်ဆိုတဲ့သတင်းတင်ကန်းကျွန်းမြို့နယ် NLD ပါတီရုံးနှီးမှာလက်ပြုံတွေ့ရှိတယ်ဆိုတဲ့သတင်းလေလံစုမဲကိစ္စကြောင့်လမိုင်းမြို့မှာအိမ်များဖျက်ဆီးခံရတဲ့ဖြစ်စဉ်မှာဓားမှုနဲ့မှုဖွင့်ခံရမှုကိုမွန်ပြည်နယ်လွှတ်တော်တိုင်ကြားစာနဲ့အသနာခံစာစစ်ဆေးရေးကော်မတီထံတိုင်ကြားစာပေးပို့ထားတယ်ဆိုတဲ့သတင်းအသက်ကအင်ဂျီများအစားကျန်းမာရေးကိစ္စများကိုအဓိကထားဆောင်ရွက်ပေးရန်လိုတယ်လို့စလုံးတိုင်းရင်းသားများပြောကြားတယ်ဆိုတဲ့သတင်းတောင်အားရှမှာရေကြီးမှုများနဲ့မိုးကြိုးပြစ်မှုများကြောင့်သေဆုံးသူ650ကျော်အထိမြင့်တက်လာတယ်ဆိုတဲ့သတင်းတိရီလင်္ကာမှာရေပေါ်ရှင်နေထုတ်ပြန်မှုကိုတလထပ်တိုးတယ်ဆိုတဲ့သတင်းဖို့စ်ရဲ့တန်မိုးအမြင့်ဆုံးဆင်းမှာမန်ယူသင်းအဆင့်၄ဆင့်ကျဆင်းတယ်ဆိုတဲ့သတင်းအစားရှိတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ NCA လမ်းကြောင်းပေါ်မှာရုံရုံကြီးကြီးပူးပေါင်းဆောင်ရွက်ကြရတဲ့တိုက်ပွဲဝင်လမ်းကြောင်းမသုံးကြရရင် EU များကိုတက်မတော်သတင်းမှန်ပြန်ကြားရေးဥက္ကဋ္ဌတိုက်တွန်းတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တိုင်းနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စက်ရေးသဘောတူစာချုပ် NCA လမ်းကြောင်းပေါ်မှာရုံရုံကြီးကြီးပူးပေါင်းဆောင်ရွက်ကြဖို့နဲ့လက်နက်ကင်တိုက်ပွဲဝင်လမ်းကြောင်းကိုမသုံးကြဘဲနိုင်ငံရေးဆွေးနွေးကြဖို့တိုင်းရင်းသားလက်နက်ကင်အဖွဲ့များ EU ကိုတက်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ဥက္ကဋ္ဌဘိုးချုပ်စိုးနိုင်ဦးကတိုက်တွန်းပြောကြားခဲ့ပါတယ်။နေပြည်တော်မှာရှိတဲ့တမတော်စစ်သမိုင်းပြတိုက်မှာဇူလိုင်လ23ရက်ကပြုလုပ်တဲ့တမတော်သတင်းစာရှင်းလင်းပွဲမှာသတင်းမီဒီယာတွေရဲ့အမေးအမြစ်မှုကိုဖြေကြားရမှာဘိုးချုပ်ထွန်းထွန်းညီကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါ။ဟုတ်ဒီကျွန်တော်တို့အပြည့်ရထားတဲ့တိုင်းစစ်ဌာနချုပ်နေမီ5ခုတုံးမှာကျွန်တော်တို့ခုနကတာကာလာတုံးမှာကျွန်တော်တို့တုံးတဲ့ကြည့်ရင်တော့ထိတွေ့တိုက်ပွဲမှုဖြစ်ပွားမှုတွေရောကြလာတာတွေ့ရပါတယ်။နောက်သူတစ်ဖြန့်တော့ကျွန်တော်တို့တိုက်ပွဲကြီးတွေဖြစ်ပေါ်လာရှိတယ်တော့ရောက်ကြပါလိမ့်ပြည်ရပါဘာကျွန်တော်တို့တမလို့နေနဲ့တော့ဒီလိုအကောင်းဘက်ကိုရှေ့ရှုလာတဲ့ကြိုးစားပါလေဘာကျွန်တော်တို့နိုင်ငံတည်ငြိမ်ရေးကြရင်လုံလုံရေးနဲ့ပုံပုံတိုးတဲ့ရေးဆက်တော့တိုင်းသာဒက်နကန်ဖွဲ့စည်းတွေနဲ့ဒက်နကန်တိုင်းပွဲဝင်လမ်းကြောင်းဝင်ကျွန်တော်တို့နိုင်ငံရေးရဆွေးနွေးမှုတွေဆောင်ရွက်ဖို့တော့ကျွန်တော်တို့နေဒါတိုင်းတွင်းကြွေကြတော့အပြည့်ရထားတဲ့ခုနှစ်လအတွင်း TNLA အဖွဲ့နဲ့ထိတွေ့တိုက်ပွဲဖြစ်ပွားမှုအများဆုံးဖြစ်ခဲ့ပြီး25ကြိမ်ထိရှိခဲ့ကြောင်း KNI နဲ့တိုက်ပွဲဖြစ်ပွားမှုကတော့အကြိမ်20ရှိခဲ့ပြီးဒုတိယအများဆုံးဖြစ်ခဲ့ကြောင်းတတိယအများဆုံးကတော့ RCSS SSA အဖွဲ့နဲ့ဖြစ်ပြီး17ကြိမ်ရှိခဲ့ကြောင်း SSPB SSA အဖွဲ့နဲ့ MNDAA အဖွဲ့တွေနဲ့9ကြိမ်စီရှိခဲ့ကအဖွဲ့ပေါင်းစုံနဲ့ဆိုရင်တော့စုစုပေါင်း68ကြိမ်ရှိခဲ့တယ်လို့လည်းဗိုလ်ချုပ်စိုးနိုင်ဦးကပြောကြားခဲ့ပါတယ်ငြိမ်းချမ်းရေးရရှိရေးအတွက် NCA လမ်းကြောင်းကအကောင်းဆုံးဖြစ်ပြီးပူးပေါင်းဆောင်ရွက်ကြပါလို့လည်းဗိုလ်ချုပ်စိုးနိုင်ဦးကတိုက်တွန်းခဲ့ပါတယ်။ဒါကလည်းပတ်သက်ပြီးဟုတ်လားပြောရမယ်ဆိုတော့ကျွန်တော်တို့ဒီငြိမ်းချမ်းရေးရရှိရေးအတွက်က NCA လမ်းကြောင်းကအကောင်းဆုံးဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့ဒီလမ်းကြောင်းအတိုင်းကြွားဖို့တော့လည်းကျွန်တော်စည်ရင်းနည်းနဲ့မဖြည့်ရှင်းမဲ့နိုင်ငံရေးနည်းနဲ့ဖြည့်ရှင်းမှုတွေလည်းကျွန်တော်ပူးပေါင်းရေးဆွဲပြီးဆောင်ရွက်နေတာရှိပါတယ်။ဒါကြောင့်ဟုတ်လားဒီပြည်ကျွန်တော်တက်ဖို့နေနဲ့တစ်ဖက်သက်ကျွန်တော်လည်းအပြည့်ရပ်ပြီးလာတယ်ကျွန်တော်တို့ဒါတကယ်တိုက်ပွဲဖြစ်ပွားနေတယ်ဆိုတော့တိုက်ချင်တာလည်းနေတာရပ်ပြီးလာတာခုနလရှိပါပါပြီ။နောက်အလွတ်သဘောပေါ့ခုနကတော့ဘုရိုးစုံနဲ့ကျွန်တော်ဆွေးနွေးကြတာရှိပါတယ်။ဒါကြီးကျွန်တော်တို့အလွတ်သဘောတွေ့တာရှိပါတယ်။ဒါခုနကတော့ကျွန်တော်တို့ပြောတဲ့ကိစ္စတွေအလွတ်သဘောပြည့်စုံဆွေးနွေးရအဒီလိုဆိုလည်းပဲကျွန်တော်တို့တက်မှာပါပြည့်စုံပါမယ်။အစိုးရအနေနဲ့လည်း NRPC အနေနဲ့အလွတ်သဘောလောက်တွေ့တာတွေ့ဆုံဆွေးနွေးဒီဘော်ရီယာလို့ပြောမှာဘောကဟာပြီးရင်ကျွန်တော်တို့ NC လက်မှတ်တို့ပြီးရင်ကျွန်တော်တို့ NC လမ်းကြောင်းအတိုင်းရရှိတိကျခံရတဲ့ကျွန်တော်ငြင်းငြိမ်းရဖို့တော့အစိုးရကတက်မှာကျွန်တော်တို့ပူးပေါင်းဆောင်ရွက်နေပါတယ်လားတို့ကျွန်တော်တို့တိုင်းတိုင်းနဲ့တိုင်းဖွဲ့စည်းတည်နေတဲ့ဒီလမ်းကြောင်းပေါ်မှာရုံကြီးကြီးနဲ့ပူးပေါင်းဆောင်ရွက်ဖို့ပဲကျွန်တော်တို့ကဲလိုချင်တာဒီလိုတက်ဒီမှာ NCA လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့10ဖွဲ့ရှိပြီးအင်အားကြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပါဝင်တဲ့မြောက်ပိုင်းလက်နက်ကိုင်အဖွဲ့9ဖွဲ့အပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့10ဖွဲ့ကတော့ NCA မှာလက်မှတ်ရေးထိုးခြင်းမရှိသေးတဲ့လို့အချို့ဖွဲ့တွေကတော့ NCA လမ်းကြောင်းတိုင်းသွားဖို့ကိုတောင်မလိုလားမှုတွေရှိနေတာဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းပုံအနေနဲ့သင်္ကန်းကျွန်းမြို့နယ် NLD ပါတီရုံးနှီးမှာလက်ပြုံတွေ့ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့သင်္ကန်းကျွန်းမြို့နယ်ရုံးတီးမှာဒီကနေ့ဇူလိုင်လ24ရက်နေ့မနက်9:00ကျော်အချိန်ကလက်ပြုံတစ်လုံးတွေ့ရှိခဲ့တယ်လို့သိရပါဗျ။အ
အဲ့ဒီလက်ပြဘုံကိုအမိုက်ကောက်တဲ့လူငယ်တူကစတင်တွေ့ရှိခဲ့တာဖြစ်တယ်လို့သိရပြီးသက်ဆိုင်ရာရဲတပ်ဖွဲ့တာဝန်ရှိသူတွေကမနေ့ခဏနာရီခွဲခန့်အချိန်မှာအစောပိုင်းလက်ပြဘုံကိုဖယ်ရှားရှင်းလင်းခဲ့တယ်လို့သိရပါတယ်ဖြစ်စဉ်အရတော့သူကဒီအမိုက်ကောက်တဲ့ကောင်ကောင်လေးလိုပဲပြောတာအမိုက်ကောက်တဲ့လေးကသူကဒီလမ်းဒီဘလက်ဖုန်းပေးမှာဒီလက်ပြဘုံကိုနေတော့ဒီလိုပဲဘလက်ဖုန်
လက်ရှိမှာတော့တွေ့ရှိခဲ့တဲ့လက်ပြဘုံကိုရတပွဲအပါအဝင်သက်ဆိုင်ရာတာဝန်ရှိသူတွေကစစ်ဆေးနေတယ်လို့လက်ပြဘုံတွေ့ရှိခဲ့တဲ့နေရာအနီးမှာ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လီလန်စုမဲကိစ္စကြောင့်လမိုင်းမြို့မှာအိမ်များဖျက်ဆီးခံရတဲ့ဖြစ်စဉ်မှာတရားမှုနဲ့အမှုဖွင့်ခံရမှုကိုဝန်ပြီးနယ်လွတ်တော်တိုင်ကြားစာနဲ့အသနာခံစာစစ်ဆေးကော်မတီထံတိုင်ကြားစာပေးပို့ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပြီးပါမယ်။ရေမြို့နယ်လမိုင်းမြို့မှာဖြစ်ပွားခဲ့တဲ့ဝန်လိုင်းလီလန်စုမဲကိစ္စကြောင့်လူစုလူဝေးနဲ့နေအိမ်တွေဖျက်ဆီးခံရ
ောင်းခံနေမှုတွေအတွက်နင်နာတီဟုဆိုတာမိသားစုဝင်များမှဇူလိုင်လ20ရက်နေ့မှာကော်မတီထံတိုင်ကြားစာပေးပို့ခဲ့တယ်လို့သိရပါတယ်။မွန်ပြည်နယ်လွှတ်တော်တိုင်ကြားစာနဲ့အတနာခန်းစာစီစီရေးကော်မတီဥက္ကဋ္ဌဖြစ်သူတထုံမျိုးနဲ့မဲဆန္ဒနယ်မြေအမှတ်2မှာပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်သူကဖြစ်စဉ်မှာတွေ့ရှိရတဲ့အခြေအနေကိုခုလိုပဲပြောပါရစေ။တော်တို့ဟိုပြီးခဲ့တဲ့လတွေကဖြစ်ခဲ့တဲ့ဒီငွေစုငွေချေးကိစ္စပေါ့နော်ဟို online မှာငွေစုငွေချေးလောက်ကြတယ်လောက်ပြီးတော့အဲ့ရနေပြီးတော့ဒီငွေလေးလင်မှုတွေဖြစ်တယ်ဗာဒီကိစ္စကိုတို့ဟိုဟိုလွတ်တော်ကိုထန်ကြတာကော်မတီကိုတင်တာတော့တင်တာပြီးအခုဒီနေ့ရတော့ဒီကော်မတီရဲ့ဥက္ကဋ္ဌနဲ့တို့လူတွေကိုယ်တိုင်လည်းတွေ့ဆုံနေဖြစ်ပါတယ်ဟုတ်အဓိကတော့ပေါ့နော်တို့မှာပြည်မှုဆိုင်ရာနဲ့တရားမမှုဆိုပြီးနှစ်ပိုင်းတွေ့ရတယ်ပြည်မှုဆိုင်ရာကျတော့အခုမှလက်ရှိအခုမှပေါ့နော်ဒီသက်ဆိုင်မျိုးနဲ့ဟိုစခန်းနေရာနေပြီးတော့ခေါ်ယူဖမ်းဆီးတဲ့ကိစ္စတွေပေါ့နော်အဲ့ဒီဟာတစ်ပိုင်းတွေ့ရနောက်ပြီးတော့ငွေကြေးပြန်လည်ရယူရမှုပေါ့အဲ့ဒီဟာကတော့တို့တရားမမှုနဲ့တရားရုံးမှာဟိုရှောင်ရမယ့်အပိုင်းတော့နှစ်ပိုင်းတွေ့ရတော့အခုလက်ရှိဒီနေ့အဓိကတို့တန်ကြားအချက်လက်တွေကတော့ဥမာပေါ့နော်ဒီပြစ်မှုကျူးလွန်တဲ့ဥမာပေါ့အမှုဖွင့်တာဓမြမှုပေါ့နော်အဲ့ဒါပေမဲ့ဓမြမှုတွေမှာပြစ်မှုကျူးလွန်ခြင်းမရှိတဲ့လူတွေလည်းပါနေဆိုတဲ့ဟာတို့လက်တင်ပြရတော့ပေါ့နောက်ပြီးတော့နောက်တစ်ခုကတော့ဗာလဲဆိုတော့ဒီဖန်စီရခံတဲ့သက်ဆိုင်ရာရတဲ့ဖွဲ့ရနေပြီးငွေကြီးတောင်းခံတယ်ဆိုတဲ့ကိစ္စမျိုးတွေဥမာတရားတသိန်းခွဲတော့နှစ်သိန်းတော့အဲ့လိုပေါ့နော်တချို့ဆိုဟိုကိုဝင်နေတဲ့ကိုနေကြီးကြီးနေတဲ့လည်းပါတယ်အဲ့လိုဟာမျိုးမှာဟိုယောက်ျားဟိုတာအောင်ဖန်ခံတီရအဲ့ဒါကိုပတ်စံထပ်တောင်းနေဆိုတဲ့အချက်တွေပါတာလမိုင်းရုပ်ဖြစ်စဉ်နဲ့ပတ်သက်ပြီးပြည်နယ်လွှတ်တော်ဥက္ကဋ္ဌကြီးဤလမ်းညွှန်ချက်ဖြင့်ပြည်내အဆင့်ဌာနဆိုင်ရာပူးပေါင်းကအကောင်းဆုံးဖြစ်အောင်ဆောင်ရွက်သွားမည်ဖြစ်ကြောင်းဦးအောင်ကျော်သူကဆက်လက်ပြောပါရယ်။ဓမြမှုနယ်မှုရင်ဆိုင်နေရသူတဦးရဲ့ဇနီးဖြစ်သူကော့ထွတ်ကျေးဝါနေဒေါ်ငွေဝင်းကငွေကြေးတောင်းခံမှုအခြေအနေကိုအခုလိုပဲပြောပါရယ်။ကလေးရ15နှစ်ပါ။အသက်15နှစ်တလား။ကလေးရအိမ်မှာဖြစ်စင်မှာလမိုင်းမှာဖြစ်စင်မှာပတ်စံအဲ့လိုမျိုးထုတ်သွားတဲ့အချိန်မှာအဲ့လိုမျိုးဖြစ်ပါတယ်။ရေခင်းဖြစ်တဲ့အချိန်မှာသူကအဲ့လိုမျိုးလူရက်ကြနဲ့ဆိုတော့ကလေးဆိုတော့ခါကြတော့ဥမာကျဲတော့ခါကြဦတယောက်က50ကျော်လောက်ကဟေးယူနဲ့လူရင်းနဲ့ဆိုတော့ကလေးကအောက်မှာကြားတယ်ဟာကောက်ခဲ့ပါတယ်ကောက်ခဲ့ပြီးတော့ခါကြတော့ကလေးကိုအင်္ဂလိပ်2ရက်နေရဖမ်းခေါ်ပါပါတယ်အဲသူကကလေးကိုပြန်လွတ်ပေးဖို့လားသူတို့အစီစဉ်ပေါ့အဲ့ဒါဘယ်လိုရှိလဲတော့မသိဘူးအဲ့ဒါနဲ့3သိန်းရှာလိုက်ဆိုကလေးကလည်းကြောက်လို့3သိန်းရှာတယ်ဆိုတော့ခါကြတော့ကျမမရှိဘူးလို့ကလေးပတ်စံကောက်တွေထားတာ4သိန်းအဲ့ဒါဟိုဟာဆလောင်းတီဗီနဲ့အာဆလောင်းနဲ့ဟိုဟာမှန်တောင်နဲ့ဝယ်တယ်အာမြို့တက်ပြီးတော့သူကဟိုဟာအင်ယူဝစားဝယ်တဲ့ဖုန်းတစ်လုံးဝယ်လာအဲ့ဒါလေဖုန်းတစ်လုံးနဲ့ TV ရယ်ဆလောင်းရယ်လည်းပြန်အပ်ထားပါရှင်။သ
ဒီလိုမျိုးပဲဒီလိုမျိုးစိတ်ကိုတည်ပြီးသားတယ်ဟိုနေ့ပြီးမယ်ဒီနေ့ပြီးမယ်နဲ့ဆိုကျွန်မအစင်မပြေတဲ့ချာနေမပြေပြခဲ့ပါဘူးရှင် ရှင်ဘုရားရဲ့တဖွဲ့မှုရဲမှုခင်ယူကဖြစ်စဉ်နဲ့ပတ်သက်ပြီးလက်ရှိအမှုဖွင့်တရားစွဲဆိုထားမှုအခြေအနေကိုအခုလိုပဲပြောပါရစေ မေလာ22ရက်နေ့ညနေပိုင်းကမွန်ပြည်နယ်ရင်းမြစ်နယ်လမ်းမိုင်းမြို့မှာအွန်လိုင်းလေလံစုမဲကိစ္စအငင်းပွားပွဲဖြစ်ခဲ့ပြီးစုမဲတိုင်လို့သူဆွေမျိုးတွေနေနဲ့၎င်းတို့ပတ်သက်မှုမရှိတဲ့နေအိမ်စုစုပေါင်း၈လုံးဖြည့်ဆည်းခံခဲ့ရပါတယ် ဒီပြည်စင်နယ်ပတ်သက်ပြီးမိခိုင်ယီမွန်ခေါ်မိကြလာဆိုသူအွန်လိုင်းလေလံတိုင်းနဲ့ဒေတာခံများကြားပြန်လည်မှုဖွင့်ထားသလိုလက်ရှိမှာလည်းဒေတာခံ၃ဦးကိုပုံမှန်300ကိုးဆန်ငါးနဲ့အမှုရင်ဆိုင်နေရတယ်လို့သိရပါတယ်။ဒါပြင်နောက်ထပ်ဒေတာခံ9ဦးကလည်းအမှုနယ်ပတ်သက်ပြီးဝန်ရမ်းပြည့်ဖြစ်နေတယ်လို့ဒေတာခံတွေကပြောပါတယ်။နောက်ထပ်သတင်းတစ်ပုံအနေနဲ့တက်ကဲအင်ဂျီများအစားကျန်းမာရေးကိစ
တ်အန်ဒီရဲ့ကင်းရှင်းမှုအသက်ငယ်အင်ဂျီထောက်ပံ့ရန်တရင်းနိုင်တိုင်းဒေသကြီးအစိုးရကစီစဉ်ဆောင်ရွက်နေတယ်လို့တရင်းနိုင်တိုင်းအစိုးရသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့မှုနဲ့ပတ်သက်ပြီးအသက်ငယ်အင်ဂျီများအစားကျန်းမာရေးကိစ္စများကိုအဓိကထားဆောင်ရွက်ပေးဖို့သာလိုတယ်လို့စလုံးတိုင်းသားတွေကပြောပါတယ်ဘေကျွန်းစုတွေမှာရှိတဲ့ပင်လယ်ပြောစလုံးတိုင်းသားများမှာပင်လယ်ပြင်အတွင်းသွာလာနေထိုင်ကြဆားတဲ့လူမျိုးတစ်မျိုးဖြစ်ပြီးငယ်ရသည့်ကလေးများအစားလူကြီးပိုင်းအထိပင်လယ်ပြင်မှာကျွမ်းကျင်စွာသွားလာနိုင်သလိုရေကူးရေငုံလွန်စွာကျွမ်းကျင်တဲ့တိုင်းရင်းသားတွေဖြစ်ပါလေစလုံးတိုင်းရင်းသားများကိုတိုင်းဒေသကြီးအစိုးရကဘတ်ဂျက်ငွေများမှာစံများလူမှုစီးပွားဖွံ့ဖြိုးရေးအတွက်ထောက်ပံ့ခြင်းများအကူအညီဆောင်ရွက်ပေးနေသလိုအသက်ငယ်အင်ဂျီများကိုလည်းထောက်ပံ့အကူအညီဆောင်ရွက်ပေးနေရလို့ဇွေလ20နှစ်နေ့ကပြုလုပ်တဲ့တိုင်းအစိုးရ၏သုံးနှစ်တာကာလသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်စလုံးတိုင်းရင်းသားများလူမှုဖွံ့ဖြိုးတိုးတက်ရေးအတွက်စလုံးကြီးွာ900အတွက်တိဝါကို730နဲ့ထောက်ပံ့ခဲ့ပြီးဖြစ်ကြောင်းကြန့်ရှိနေတဲ့730ကျော်ကိုစလုံးလူမျိုးများအတွက်အသက်အန္တရာယ်ကင်းရှင်းစေရန်အတွက်အသက်ငယ်အင်ဂျီများကင်းမွန်တဲ့ရေငုပ်ပစ္စည်းများကြောင်းသုံးမှုကအင်ဂျီများထောက်ပံ့နိုင်ရန်စီစဉ်နေရလို့တင်းတိုင်းတိုင်းဒေသကြီးတိုင်းသားရေးရာဝန်ကြီးဦးစောလူကာကပြောခဲ့ပါတယ်စလုံးတိုင်းသားများအတွက်အဓိကလိုအပ်နေတဲ့အရာဟာကျန်းမာရေးစောင့်ရှောက်ပေးမှုဖြစ်ပြီးတက်ကယ်အညီများအစားကျန်းမာရေးကိစ္စများကိုအဓိကဆောင်ရွက်ပေးရန်လိုတယ်လို့ဘေကျွန်းစုတွင်ရှိမကြုံကလက်ကြေးရွာမှစလုံးတိုင်းသားမိသားစုဝင်ဦးခင်မောင်ထွေးကအခုလိုပဲပြောပါရစေ။သူတို့ရဲ့အဓိကအသက်ငယ်ဖို့ဟာကဘာလဲဆိုတော့ကျန်းမာရေးကဏ္ဍကြီး။ကျန်းမာရေးမှာကျွန်တော်တို့ဆေးဝါးတွေမလုံတော့ဘူး။ဘယ်ကပြောမျိုးဒီဟိုဟာဒီကျန်းမာရေးပညာရှင်တွေပေါ့နော်။ဖန်ဖိုးမဲ့ဟိုဆရာဆရာမတွေမလုံတော့ဘူး။အဲဒီဘောလေးလည်းမလို့တော့ဘူးပြလဲကျိုးနေမှာဆိုလို့ကျင်ဘာလို့ဖြစ်နေလဲဆိုတော့ဒီမိုးရသည်မှာအတိုင်းလေးပြင်းတဲ့ချိန်မှာဒီဖေးဘွားတွေမလုံလောက်တဲ့အတွက်တချို့အားတွေမှာအရန်ကိုတိကျနေတကယ်တမ်းသူတို့အသက်ငယ်အိမ်ကြီးပြေးနေတယ်ဆိုချင်အဲဖေးဘွားဖေးဘွားကိုအသက်ငယ်အိမ်ကြီးလိုတတ်မှာပါဒီရေကုန်တဲ့ဟာဒီဒီဘောမှာပေါ်တဲ့အသက်ငယ်အိမ်ကြီးကိုတော့မဖြစ်သေးချင်ဘူးပေါ့နော်အဲဒီဇာကြီးဖြစ်နေမှာပေါ့ဗျာဆလုံးတိုင်းသားတွေကကလေးတွေကတကယ်ဟိုပြုမှဆိုရင်ကျွန်တော်တို့ဆက်နေတဲ့ဆက်တုံးနဲ့ရွယ်ရဆိုလို့ရင်ရေထဲမှာကြီးမလှုပ်လည်းမလှုပ်ပဲနဲ့နှိမ့်ပြီးတော့မျောနေလို့ရတဲ့လူမျိုးတွေကအဲနေလူကြားကောင်းအောင်တော့လုပ်သိနေတာပေါ့ဘေကျွန်းစုတမရှိတဲ့ဆလုံးတိုင်းသားများနေထိုင်တဲ့ရွာတွေမှာကျန်းမာရေးစောင့်ရှောက်မှုများလိုအပ်နေပြီးပြီးခဲ့တဲ့လအတွင်းဆလုံးတိုင်းသားကလေးငယ်များရက်ရှည်လာများကြောင်းပြက်ခေတာကိုကွင်းစင်ရမှာစေဝါကုသမှုခံယူဖို့ငွေကြေးမတက်နိုင်တာကျန်းမာရေးအသီးမရှိတာတွေကိုတွေးရှိကြရတယ်လို့သိရပါတယ်။ကျောင်းသားကျောင်းသူ50ကျော်မှာနေထိုင်မကောင်းဖြစ်ပြီးတော့ကော့တောင်းမြို့ကိုရောက်ရှိနေတဲ့ကျန်းမာရေးဆရာမကိုဖုံးဆက်အကြောင်းကြားကဇာတိလိုက်တိုက်ကျူးရတဲ့စေဝါတွေကိုကျေးရွာမှာငွေစုကဝယ်ယူပေးကြရတဲ့ဖြစ်စဉ်တွေလည်းရှိခဲ့တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တာဝါ6မှာရေကြီးမှုများနဲ့မိုးကြိုးပြင့်မှုများကြောင့်တေဆုံးသူ650ကျော်အထိမြင့်တက်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မုတ်တုံရာသီတွင်ရေကြီးရေချမ်းမှုများနဲ့မိုးကြိုးပြင့်မှုများဖြစ်ပွားတာကြောင့်အိန္ဒိယ၊နီပေါ၊ဘင်္ဂလားဒေ့ရှ်၊ပါကစ္စတန်တို့မှာလူပေါင်း650ကျော်တေဆုံးခဲ့ကြောင်းတာဝန်ရှိသူတွေကဇူလိုင်လ22ရက်နေ့မှာပြောကြားခဲ့ပါတယ်။
ရေကြီးမှုထံကိုတောင်အာရှရှိလူပေါင်း30000ကျော်ခန်းစားခဲ့ရပြီးလူပေါင်းတောင်းတဲ့ခြေွေအိုးအိမ်ဆုတ်ခွာထွက်ပြေးခဲ့ရပါတယ်။အိန္ဒိယမှာဇူလိုင်လ30ရက်ကမိုးသည်ထန်စွာရာသွေးမှုများကြောင့်လူ400ကျော်ဆုတ်ခွာထွက်မနေသေးဆုံးခဲ့ပြီးအော်ဒရာဘရာဒိရှ်ပြည်နယ်ဘီဟာပြည်နယ်အာတန်ပြည်နယ်ရှိခရိုင်အများပြားမှာရေကြီးရေရှမ်းမှုကြောင့်နံပါတ်7ရေးပြတ်တောက်ခဲ့ပါတယ်။ ဇူလိုင်လ22ရက်နေ့ကအော်ဒရာဘရာဒိရှ်ပြည်နယ်မှာလူ300ခန့်အိုးမိုးကျိုးထိမှန်သေးဆုံးခဲ့တယ်လို့သဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုတာဝန်ရှိသူတို့က AFP တို့ပြောကြားခဲ့ရမှာအိန္ဒိယမြောက်ပိုင်းပြည်နယ်မှာမုတ်တုံရာသီသဘာဝဘေးအန္တရာယ်များကြောင့်သေဆုံးသူအထိအတွက်ဟာ228ဦးထိမြင့်တက်လာခဲ့ပါတယ်။ ဇူလိုင်လ19ရက်ကလည်းဘီဟာပြည်နယ်နာဝဒါခရိုင်မှာကွေးမြေမှာကစားနေတဲ့ကလေးရှစ်ဦးမိုးကျိုးထိမှန်သေးဆုံးခဲ့ပါတယ်။အရှေ့ပိုင်းပြည်နယ်ဘီတာမှာမြေရေရှမ်းခြင်းများကြောင့်နေအိမ်များရေလွှမ်းမှုခံရကသေဆုံးသူအထိအတွက်ဟာ100ကျော်ရှိလာပြီဖြစ်ကြောင်းသိရပါတယ်။ အိန္ဒိယရဲ့အိန္ဒိယနိုင်ငံဖြစ်တဲ့နီပေါမှာရေကြီးမှုများကြောင့်လူ90သေဆုံးခဲ့ပြီးလူ29ဦးမှာပျောက်ဆုံးနေဆဲဖြစ်ပါတယ်။ ဘင်္ဂလားဒေ့ရှ်နိုင်ငံမှာမိုးသည်ထန်စွာရာသွေးမှုများကြောင့်ပြီးခဲ့တဲ့သတင်းပတ်နှစ်ပတ်အတွင်းလူ69ဦးကျော်သေဆုံးခဲ့ပြီးအများစုမှာရင်းနှီးမှုနဲ့မိုးကျိုးထိမှန်မှုတို့ကြောင့်သေဆုံးရခြင်းဖြစ်ပါတယ်။ဂျဟာဘူဒရာမြစ်အပါအဝင်ဘင်္ဂလားဒေ့ရှ်အဓိကမြစ်ကြီးများမြစ်ရည်ကြီးပြီးမြစ်ကမ်းမများကျူးပေါက်ခဲ့မှုကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေမြေ သုံးပုံတပုံခန့်ရေလွှမ်းမှုခံခဲ့ရပါတယ်။ပါကစ္စတန်နိုင်ငံမှာနှစ်စဉ်မုတ်တုံမှုရွာသွန်းခြင်းဟာရေအရင်းမြစ်ပြန့်လည်ဖြစ်တင်းခြင်းအတွက်အရေးပါသော်လည်းယခုနှစ်အတွင်းမိုးသည်ထန်စွာရွာသွန်းမှုများမှာလူသေဆုံးမှုများဖြစ်ပွားရတဲ့အထိဥတီစေခဲ့ပြီးရေကြီးမှုအတွင်းလူ30ထပ်မနည်းသေဆုံးခဲ့ပါတယ်။သဘာဝဘေးအန္တရာယ်အတွက်ကြိုတင်ပြင်ဆင်မှုအားနည်းခြင်းရေနှုတ်များများမရှိခြင်းကယ်ဆယ်
တလထတ်တိုးတယ်ဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်။ Easter ပွဲတော်နေ့မှာလူ150ကျော်သေဆုံးခဲ့တဲ့ဟိုတယ်နဲ့ခရီးရန်ဖျားเจ้าများဘုံခွဲတိုက်ခိုက်ခံရမှုအပြီးမှာတီးလင်္ကာမှာလုံခြုံရေးတပ်ဖွဲ့ဝင်များကိုရေးပေါ်ရှင်နေလုံပိုင်ခွင့်အာဏာပေးအပ်ထားတဲ့ဥပဒေထုတ်ပြန်ထားမှုကိုဆိုရကအချိန်တလထတ်တိုးခဲ့ပါတယ်။ရှင်ဥပဒေအရလုံခြုံရေးတပ်ဖွဲ့ဝင်များဟာတရားရုံးညွှန်ကြားချက်မပါဘဲတန်တရားရှိသူများကိုစစ်ဆေးမေးမြန်းနိုင်ခွင့်ရှိပါတယ်။ IS2 ရဲ့လက်ချက်ဟုဆိုတဲ့ဘုံခွဲတိုက်ခိုက်မှုများဖြစ်ပြီးတဲ့နောက်နှိမ်နင်းမှုစတင်ခဲ့ရမှာလူတရာကျော်ကိုဖမ်းဆီးထားပါတယ်။သမရမေတ္တရီပါလာတိရိဒေနာကဇူလိုင်လ22ရက်နေ့ည7:00နာရီမှာစပြီးအရေးပေါ်အခြေအနေထုတ်ပြန်တဲ့ဥပဒေကိုတလထတ်တိုးတဲ့ညွှန်ကြားချက်ထုတ်ပြန်ခဲ့ပါတယ်။အရေးပေါ်အခြေအနေထုတ်ပြန်မှုထတ်တိုးရခြင်းဟာအများပြည်သူလုံခြုံရေးတည်ငြိမ်မှုထိန်းသိမ်းရေးနဲ့လူမှုအတိုင်းဝိုင်းတွေထောက်ပံ့မှုများနဲ့ဝန်ဆောင်မှုများအတွက်ဖြစ်တယ်လို့သမ္မတကပြောကြားခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဖို့ဆက်တန်ဖိုးအမြင့်ဆုံးရှင်းမှာမန်ယူစင်လေးစင်ကြာစင်းတဲ့ဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်။ American စီးပွားရေးမဂ္ဂဇင်း Post မှထုတ်ပြန်တဲ့ကမ္ဘာတန်ဖိုးအမြင့်ဆုံးအားကစားကလပ်အသင်း50သင်းရှင်းမှာမန်ယူအသင်းမှာ2018ခုနှစ်ကနံပါတ်1နေရာမှာရှိနေခဲ့ရမှာအစဉ်လေးစင်ကြာစင်းကနံပါတ်6နေရာကိုရောက်ရှိသွားခဲ့တယ်လို့သိရပါတယ်။မန်ယူအသင်းဟာ Ford ရဲ့2018နှစ်ချုပ်စီးရင်မှာဒေါ်လာ 4.13 ဘီလီယံတန်ဖိုးရှိခဲ့ပြီးယခု2019နှစ်ချုပ်မှာဒေါ်လာ 3.813 ဘီလီယံသာရှိတော့ပါတယ်။မန်ယူအသင်းဟာပြီးခဲ့တဲ့12လအတွင်းဖလားလက်မဲ့ဖြစ်မှုချန်ပီယံလိဝင်ခွင့်လွဲချော်မှုများနဲ့ကြုံတွေ့ခဲ့ရတာကြောင့်တန်ဖိုးမြင့်ဆုံးအားကစားကလပ်အသင်းများစီးရင်မှာအခြားဘောလုံးအသင်းများဖြစ်တဲ့ Real Madrid, Barcelona အသင်းတို့ရဲ့ကြော်တက်ခြင်းကိုပါခံခဲ့ရပါတယ်။ယင်း50သင်းစီးရင်မှာဘောလုံးကလပ်အသင်း10သင်းပါဝင်ပြီးစားသည်များမှာဘိုင်ယန်မြူနဲ့နံပါတ်19ဒေါ်လာ 3.32 ဘီလီယံမန်စီးတီးနံပါတ်25ဒေါ်လာ 2.69 ဘီလီယံချဲလ်ဆီနံပါတ်32ဒေါ်လာ 2.58 ဘီလီယံအာဆနယ်နံပါတ် 42ဒေါ်လာ 2.20 ဘီလီယံလီဗာပူးနံပါတ် 45 2.15 ဘီလီယံတို့ဖြစ်ကြပါတယ် NFL ပြိုင်ပွဲမှာကလပ်အသင်း26သင်းအထိအများဆုံးပါဝင်နေပြီးဘောလုံးကလပ်အသင်းများမှာအပါကျန်သင်းများမှာအမေရိကန်ကလပ်များဖြစ်ကြောင်းသိရပါတယ်လေပြန်တဲ့နေ့လည်ခင်သတင်းတွေကိုဒါအိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါကြီးစုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ